ตอนนี้ที่จอยเนี่ยคนเนี่ยดีซาวีอ่ะตะแหน่งเซมเบอร์นี่เนี่ยประกาศไปแล้วตะแหน่งเซมมาเตียนเนี่ยสตาร์ลิ่งเป็นเจมาเลยมิงลามาเซมมาเซมมาเนี่ยนามเบอร์นี้เนี่ยเซมมาตื่นจ้าเนี่ยตะแหน่งจ้างจ้างนี้อยู่เลยเปรียบๆเลยเนาะอ๋อเซมมาเนี่ยเมียเราดูอยู่เนาะเซมมาเนี่ยตะแหน่งจ้างเนี่ยเมียเราดูอยู่เนาะเว้ยเพราะว่าถ้าไม่จุซูได้อ่ะไม่ได้สิทธิ์เราจะมาปีท่าล่ะเอ้ยบาเลยสอจุซูล่ะจะมาโหพลัดตีโ
က်ပတ်သက်ပြီးတော့ဒီဇိုင်းမမက်လုပ်လာနေတာဆိုဒီချိန်ချင်းပဲပေါ့ကျွန်မစက်ကိုသူကဌာနမှာလည်း10နှစ်ကျော်လုပ်ခဲ့တယ်နော် INGO NGO တွေမှာလည်းပါစားတဲ့အနေနဲ့နောက် UN မှာလည်းလုပ်ခဲ့တယ်ပေါ့နော်ဟုတ်ပါအစီအမရဲ့တင်ကြားမှုပုံစံလေးကိုလည်းနည်းနည်းငယ်အနည်းငယ်ရှင်းပြပေးပါဦး။ဟုတ်ဟုတ်တင်ကြားမှုပုံစံရောကျွန်မဘယ်လိုမျိုးသွားလဲဆိုတော့ဟိုចောင်းသားတွေပုံပေါ့နော်။သူတို့ရဲ့ knowledge တွေကိုကျွန်မပြန်ပြီးတော့ကြည့်လိုက်တယ်။ကြည့်ပြီးတော့မှသူတို့ကိုဘယ်လိုပြန်သင်ရမလဲဆိုတဲ့ပုံစံမျိုးလေးနဲ့ပေါ့နော်။ကျွန်မအဲ့လိုမျိုးတင်ကြားပေးရပေါ့။ဆီယမိုင်းရဲ့တင် जा မှုတက်မြောက်မှုပုံစံစစ်ဆေးတာကြတော့ဘယ်လိုပုံစံမျိုးနဲ့စစ်ဆေးပြီးလဲမသိဘူး။အဲတင် जा မှုတက်မြောက်မှုကိုကျွန်မဘယ်လိုပုံစံနဲ့စစ်ဆေးလဲဆိုတဲ့အခါကျတော့ကျွန်မကဒီစပြီးတင်တဲ့တင်ကလေးကလက်တွေ့သိချာတင်တာပေါ့နော်။ပြီးတော့ကျွန်မရဲ့ knowledge ဆိုတာသူ့ကို share လုပ်တယ်။နောက်ပြီးတော့သူ့ရဲ့ knowledge ဆိုတာကျွန်မပြန်ပြီး share လုပ်ခိုင်းတယ်ပေါ့နော်။အဲ့လိုမျိုးပြောစင်တာတော့ကျွန်မတူးဝင်းနဲ့သွားတာပေါ့။သူတို့ကလည်းပြန်ပြောခိုင်းတယ်၊ကိုယ့်ဘက်ကလည်းပြန်ပြောရတယ်ပေါ့နော်။ဟိုကိုယ့်ဘက်က knowledge ရှိပြီးတော့ share သွားတာမဟုတ်ဘူး။သူ့ knowledge ကိုလည်းယူတယ်၊ကျွန်မဘယ်လိုပြန်ဆက်ရမလဲဆိုတော့မပြန်ရှင်းလို့ပေါ့နော်အဲ့တော့ဒီဝိမသက်နဲ့ကျွန်မသွားတယ်တော်ပြီးသွားတဲ့ခါကျရင်ဘာလို့လဲဆိုတဲ့ခါကျတော့ကျွန်မဒီသူတို့ကိုဟိုတခြားအလုပ်တွေလက်ခံထားတာရှိတယ်ပေါ့နော်အစီအစဉ်နဲ့ပတ်သက်လို့အဲ့ခါကျကျွန်မသင်တန်းပြီးသွားတယ်သူတို့အဲ့အစီအစဉ်လေးကိုတွက်ခိုင်းကြည့်လို့ပေါ့နော်တွက်ခိုင်းကြည့်တဲ့အခါမှာသူတို့တွက်တက်တာမတက်တာကိုကျွန်မအနေနဲ့ manage လုပ်လို့ပေါ့ပြောချင်တာ monitor လုပ်နေတာပေါ့နော်သူတို့အဲ့လိုလုပ်ရင်ကျွန်မစစ်ဆေးရအောင်စစ်ဆေးပြီးတော့မှသူတို့ဒီတကယ်တက်တက်ပေးလို့ရှိမရှိပေါ့နော်နောက်ပြီးကျွန်မရဲ့ထူးခြားချက်တစ်ခုကဘာလဲဆိုတော့ကျွန်မဒီ exam နဲ့လည်းသူတို့ဖိချာတင်ပေးတယ်တင်ပေးပြီးသွားတဲ့ခါကျတော့မတူဟို laptop လေးကိုဟိုရှင်းဒီပြစင်ရှိပြီးစိတ်ကူကြမလို့ပါပေါ့နော်ကျွန်မရှင်မှာအစီတရာ laptop လေးကိုထားပေးတယ်ပေါ့နော်ထားပြီးတော့တင်ကြပေးတယ်ပေါ့အဲ့လိုမျိုးပေါ့အဲ့လိုပုံစံလေးနဲ့သွားတယ်ပေါ့နော်ဆီမားရဲ့တင်ကြားရေးကာလနဲ့အချိန်လေးကိုလည်းပြပြပြီးပါအောင်အဲတင်ကြားရေးကာလတော့ကျွန်မပထမကျောင်းညာတော့မှာကျွန်မ2လလို့တက်တယ်ရှင်ဒါပေမဲ့တကယ်တမ်းပေါ့နော်ကျွန်မတင်ရနေတော့ကျွန်မ research တော့ကြောက်လို့လုပ်တဲ့အချိန်မှာဘာလို့ပြရလဲဆိုတော့2လဒီတချို့လူတွေကိုလည်း2လဒီအဆင်ပြေတယ်တချို့လူတွေကိုလည်း2လဒီအဆင်မပြေဘူးပေါ့နော်အဲ့လိုဆိုကျွန်မဒီចောင်းသားတွေရဲ့ဘယ်လိုပြောလဲအချိန်ကိန်းနိုင်မှုနဲ့တက်ကြွမှုပုံမှာမူတည်ပြီးတော့ကျွန်မအချိန်ကိုယူလိုက်တယ်ပေါ့နော်ဒီဒီမှာလို့ရှိရင်ကျွန်မရဲ့တင်ကြားရေးကာလကြတော့ကျွန်မတက်မှတ်ထားတဲ့ project တွေပေါ့၆ခန်းတွဲနှစ်ထပ်အားစုအဆောက်အဦလို့နော်အဲ့ဒီအဆောက်အပြီးဆုံးကြီးကျွန်မတက်မှတ်ထားတယ်ចောင်းသားတွေလည်းခါရေးပြပြတယ်ပေါ့နော်ပြီးအောင်မတင်ဘူးအဲ့ဒီမှာတင်လိုက်ကာလတက်မှတ်ချက်ကတော့ပြောလို့မရဘူးဖြစ်သွားတယ်။ဘာကြောင့်လဲဆိုတော့ကျောင်းသားပုံမူတည်တဲ့အချိန်ကြီးနဲ့ပုံမူတည်လို့ပေါ့နော်အဲ့လိုဖြစ်သွားတယ်။ကျမတင်ကြားရေးပြင်တခြားဝန်ဆောင်မှုတွေဘာတွေလုပ်ဆောင်ဘူးလဲဆိုတာလဲ။ဟုတ်ကဲ့ကျမတင်ကြားရေးပြင်ကိုကျမဒီ estimate တင်တဲ့နဲ့တွဲပြီးတော့ကျမလေးပြင်ရ estimate ကိုဆက်တာတော့လုပ်တယ်လက်ခံပေးတယ်။နောက်ပြီးဒီ RC လက်မှတ်နဲ့ပတ်သက်ပြီးတော့ဟိုကျမလည်းဒီ construction to best ဆက်တဲ့ RC ကိုခါလို့လေ RC တင်တဲ့နဲ့ဟို RC လက်မှတ်လေးကိုထူပေးတာတွေလုပ်ပေးတယ်။နောက်ပြီးတော့ဟိုလိုကောင်းတဲ့ PE လက်မှတ်တွေလည်းထူပေးရဝန်ဆောင်မှုပေါ့နော်အကုန်လုံးချိတ်ဆက်ပြီးကျမလည်းလုပ်ရစေ။ကျမရဲ့တင်တန်းကျောင်းလေးရဲ့ဒီနေရာလေးနဲ့လိပ်စာလေးကိုတစ်ချက်လောက်ပြောပြပေးပါဦး။ဟုတ်ကဲ့ကျမရဲ့တင်တန်းကျောင်းမှာကြာပြီ။သမုတ်တင်လမ်းမကြီးပေါ့နော်။သမုတ်တင်လမ်းမကြီးရဲ့ဘေးမှာပဲရှိရပေါ့နော်။နောက်ပြီးကျမတယ်လီနောနဲ့ညီရပေါ့ပြောရမယ်ဆိုတော့တယ်လီနောနဲ့ညီရတိုက်နံပါတ်က330အခန်းနံပါတ်က23ပေါ့နော်။ကျမဒီတင်တန်းကိုနောက်တက်ရောက်မဲ့တင်တန်းသားတွေကိုကျမအနေနဲ့ဖိတ်တော်စကားလေးပြောပြပေးပါဦး။ဟုတ်ကဲ့ကျမအနေနဲ့လေးကိုဒီကောင်းလေတင်တန်းတက်တဲ့လူတွေပေါ့အမှန်တမ်းပြောရရင်ဒီကြာစစ်စစ်ကြာပြေးလာပြီးတော့ပေါ့နော်တင်းတဲ့တက်တဲ့လူတွေမှာကြတော့ပတ်စံလေးပြီးရတယ်ပေါ့အချိန်လေးပြီးထားတယ်ပေါ့နော်ပြောချင်တာသူတို့ပုံနာနဲ့တန်ရောရမယ်ပေါ့နော်ဟိုတင်းနှင်းမျိုးကိုရွေးချယ်ပြီးတော့တက်စီခြင်းပေါ့နော်အဲ့ခါကျမရှိကိုလာလို့လဲကျမအတင်းမပိတ်ပေါ်ပါဘူးဒါပေမဲ့တင်းနှင်းတက်မယ်ဆိုတော့တေချာလေးလာပြီးတော့တကယ်တက်မြောက်မယ်ရှင်တဲ့တင်းနှင်းကိုရွေးချယ်ပြီးတက်ပါလို့အားလုံးပြောချင်ပါတယ်ခုလိုပြောကြပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါကျေးဇူးပါဆက်လက်ပြီးတော့တင်းနှင်းလူလူရဲ့ရင်းနှင်းစကားတန်လေးကိုလည်းဆက်လက်မြင်းမြန်းလေးမှာဖြစ်ပါတယ်ကျမမင်္ဂလာပါအမနာမည်လေးနဲ့အမတယောက်ရဲ့တန်လေးကိုမိဆက်ပေးပါဦး။အမေရောတန်လေးနဲ့ပြပါရဲ။နောက်ကျဲတော့တိတိကျော်တင်တန်းပါတော့နော်။ဒီမှာဒီ construction ဒီ quality service ရအောင်လိုက်တဲ့ပတ်သက်ပြီးတော့တင်တန်းတက်ပါရဲ။အမဒီတင်တန်းရဲ့တင်ကြားမှုပုံစံပေါ်အမဘယ်လိုမြင်မိလဲ။ဒါလေးတစ်ချက်လောက်ပြောပေးပါဦး။တက်ပြမော်တော့ချစ်တင်တန်းကဒီဝမ်းမိုင်ဝမ်းတင်ပြီးရဲ့အမတယောက်ချင်းဒီဘယ်နည်းနဲ့ပြောတာပေါ့နော်။ဒီလိုဆင်းရဲကိုတိချင်တာဒီကိုတိချင်တာရှိတာကိုမသိတာတွေဆိုလေကျဲကိုကြောက်နေကြအောင်လို့ပေါ့နော်တရားချင်းဒီမသိသေးတဲ့အတွက်တော့ဟိုဖုန်းနဲ့နေနေနိုင်ရဲ့အဲ့လိုမျိုးပေါ့ဟုတ်ပြီးရှင်ကျဲကိုအိတ်ထဲနဲ့လည်းသိနေတယ်ပေါ့နော်အဲ့အဲ့ဒီအတွက်ကြောင့်ဟို
ไอ้เซ่ไม่ตัดอีหนองมาพี่เซ่อ่ะเนาะเต็มไปเลยไอ้เซ่อ่ะสาดเต็มไปเลยดีเทนั้นพี่ส่งพี่ได้ขาจ้ะแล้วอ้าวมาบาริเปียงได้ตัวได้รู้ทีมพี่ได้ตุ๊ดได้ตัวได้รู้ทีมพี่อ๋อๆอ๋อเนาะอู้แล้วทีมพี่หมดใช่อ่ะดิไอจันทุกเต็มมีซะรู้สิไอจันทุกเต็มมีซะรู้สิใช่ป่ะอู้ดิไอจันเนี่ยปัดกัดพี่รอดิเช่นปัดกัดอันนี้ก็ต้องชินเปียกว่าล่ะไม่เข้าไปในวะเนาะดิเจ้าหน้าก็ต้องดูเลยไหนเลยดิไอจันทุกคู่ก็พอวะเนาะดิเจ้าหน้าทุกคู่พอเวลาที่หาเลยนะเนี่ยไอ้ห่าโอ้อะเห็นน้องเจ้าหน้าอยู่นี้ดิไอ้นี่ด้วยเจ้าโหปูပြီးတော့ဗောနော်ဒီလုပ်ငန်းကိုပို့ပြီးတော့ပို့ပြီးတော့မြင်တယ်ဗောအဲအရှင်စာသင်တန်းဆိုလို့သင်တန်းဗောနော်ပို့ပြီးတော့ကောင်းတယ်ဟိုမပြောမယ်အခုဒီပြောင်းချင်းစီဒီအတွေးဗောနော်အရင်တချဲကတော့အဓိကအတွေးထည့်နေတာဗောအဲ့လိုမျိုးဒီပုံစံမျိုးကိုကမြင်တယ်ဆိုလို့ရှိရင်လည်းဒီဆရာဒီလိုလေးလက်ရှိနေတယ်ထပ်ပြီးတော့အတွေးအစ်တစ်တွေလည်းထပ်ပြီးတော့ထည့်ပေးတယ်အဲ့တော့ကြောင့်ပုံစံအမျိုးမျိုးညီပေါင်းစုံကနေပို့ပြီးတော့ပို့ပြီးတော့တည်တယ်ဗောနော်ဟုတ်ကဲ့ဗျာအမဒီသင်တန်းကိုဘယ်ကနေပြီးတော့စတည်ခဲ့ရလဲဒီတနေ့ဟိုဒီ Facebook ကနေပဲတည်တာလား Facebook ကနေတည်ပြီးတော့ဒီ Chat စီပုံဆက်ပြီးတော့ကိုတက်ချင်တဲ့ပုံစံမျိုးပေါ့နော်။ကိုကဒါမျိုးတက်ချင်တဲ့အဲလိုကိုပို့လို့ချင်တဲ့အချိန်ပေါ့နော်။ဒီလိုဒီ Channel ညှိပြီးတော့ယူပြီးတော့တက်ခဲ့တာပါ။ဟုတ်ကဲ့ပါ။နောက်ဆုံးတစ်ခုအနေနဲ့အမနောက်တက်ရောက်မဲ့တင်နန်းသားတွေအတွက်သိတော်စကားလေးပြောပြပါဦး။ဟုတ်။ဒီ Share လို့ရှင်ပေါ့ဒီတင်နန်းကပေါ့။အခုဆိုရင်ဟို Chat မှာ Chat တင်ပြီးတာဒီ Subject တန်းလို့ပေါ့နော်။ဒီ Apple Frame တွေအကုန်လုံးပေါ့နော်။ကိုပါရဲဒီစားလုံးလုံးရဲ့လိုအပ်ချက်တွေအကုန်လုံးလည်းတင်ပေးတယ်။အဲ့ဒီတော့ကျွန်တော်ဟိုပြီးတော့မောင်မိုင်ကလည်းတင်ပေးရပါတော့။အဲ့တော့ကိုမသိချင်တာကိုသိချင်တာရှိလို့ရှိရင်လည်းဒီ channel ကိုလည်းနည်းဆွေးနွေးနိုင်တယ်၊တိုင်းနေနိုင်တယ်။အဲ့ဒီတော့ကြောင့်ပေါ့နော်။ဒီနောက်ဟိုကျောင်းသားအစ်တွေလည်းပေါ့နော်။ဟိုသိခေါ်ပါလေ။ဟိုဒီ share ဒီသင်တန်းအပေါ့နော်။ဒီပြောင်းချင်းတင်ပေးရတဲ့အများကောင်းပါလေ။ဟုတ်ကဲ့ပါအခုလိုပြောကြပြီးတဲ့ကျေးဇူးတင်ပါတယ်။